2019ခုနှစ်မှာနိုင်ငံခြားယင်းနှစ်မြောက်နှံမှုတွေပုံမှန်ဝင်ရောက်လာပါကနှစ်နှစ်သက်တိုင်ကြာဆင်းနေတဲ့အင်ချမ်မြေဈေးကွက်အနေနဲ့ပြန်လည်မြင့်တက်လာနိုင်တယ်လို့ရှောင်းနိုင်ဒေတာကြီးအင်ချမ်မြေလုပ်ငန်းရှင်များအသိဥက္ကဋ္ဌဦးဆိုင်ခေါနာကပြောပါတယ်။အင်ချမ်မြေဈေးကွက်ကြာဆင်းတဲ့အတွက်ဆောက်လုပ်ရေးလုပ်ငန်းရှင်တွေကိုယ်တို့အရာဝယ်တွေဘယ်လုပ်ငန်းအပါအဝင်စီးပွားရေးလောကတစ
ည်းကတော့ကျွန်တော်တို့ဟိုဆော်လိုရေးလုပ်ငန်းရှင်တွေကဆော်ပြီးသားကွန်ဒိုတွေတိုက်ခန်းနေအိမ်ဟာတွေရောင်းပါသွားတာပေါ့နော်တစ်ဆက်တည်းမှာပဲဒီဆော်လိုရေးလုပ်ငန်းရှင်တွေရောင်းပါတာနဲ့အတူဆော်လိုရေးပစ္စည်းထွက်တဲ့လုပ်ငန်းရှင်တွေလည်းပါတာပေါ့နော်နော်ပြီးတော့ decoration ပစ္စည်းထွက်တဲ့လုပ်ငန်းတွေပါတယ်ပြောမှဆိုရင်တော့ဒီငွေကြေးစစ်စစ်မှုကြီးတဲ့အိမ်ချမ်းမီးတစ်ခုမှာကရက်ခတ်မှုကဒီအောက်ခြေတိပေါ့နော်ဒီဆော်လိုရေးလုပ်ငန်းသားမှာဟိုအတုံးလာရောင်းတဲ့လူတို့ဓမင်းကျော်ရောင်းတဲ့လူတို့စသရာပေါ့နော်အောက်ခြေတိကိုရက်ခတ်မှုရှိတယ်လို့ပြောကြတယ်ဒီတက်ထပ်ပြီးအေးနေလို့ရှိရင်လည်းကျွန်တော်တို့ဒီစီးပွားရေးလောကတစ်ခုလုံးကဟိုဒီတက်ပုံပြီးကမောက်ကမဖြစ်ပြီးတော့ဟိုဘာနေပါထိခိုက်လာမှလို့စိုးရိမ်မိတာပေါ့နော်ဟုတ်ကဲ့အဲကြောင့်မလို့အင်ဂျင်နီယာကပြန်လာပြီးတက်ဝင်လာဖို့လိုတယ်ဈေးတက်တယ်မတက်ဘူးကိုမတုံးတက်လို့ဘူးပြန်လာပြီးတက်ဝင်လှူရှားလာဖို့လိုတယ်အဲတုံးဖို့လို့ရှိရင်တော့ဒီတိုင်းဆက်သွားမှဆိုရင်တော့ဒီဘာနေပါရက်ကမှုရှိလာမှလို့တော့ဟိုမြင်နေတာပေါ့လေအခုလက်ရှိအိမ်ချမ်းမြေဈေးကွက်အနေအထားကတော့ဝယ်လိုအားလျော့နေနေပြီးပြင်းပြစေနှုန်းအနေနဲ့25ရာခိုင်နှုန်းကနေ30ရာခိုင်နှုန်းထိဈေးနှုန်းကျဆင်းနေတာဖြစ်တယ်လို့သိရပါဗျ။ဆက်လက်ပြီးနိုင်ငံတစ်ခုရဲ့ဒဏ္ဍာရီအားကိုတိုင်းတာတဲ့နေရာမှာလေအိမ်ချမ်းမြေအခန်းကဏ္ဍဖွံ့ဖြိုးမှုဘလောက်ရှိသလဲဆိုတာတိုင်းတာရသလိုအိမ်ချမ်းမြေအခန်းကဏ္ဍကိုမှီခိုနေတဲ့လှုပ်သားပြည်သူတွေအိမ်ချမ်းမြေအခွန်ငွေတွေစတဲ့အကြောင်းအရာတွေကနိုင်ငံရဲ့ဖွံ့ဖြိုးမှုနဲ့အခြေအနေကိုထိခိုက်လာနိုင်တယ်လို့မြန်မာနိုင်ငံအိမ်ချမ်းမြေဝန်ဆောင်မှုအသင်းတူဥက္ကဋ္ဌဦးတန်းဦးကပြောပါဗျ။နိုင်ငံတစ်ခုရဲ့တနာအင်အားကိုတိုင်းတာတဲ့နေရာမှာနိုင်ငံတစ်နိုင်ငံဘယ်လောက်ကျယ်ဝလဲဆိုတာကိုတိုင်းတာတဲ့နေရာမှာဒီ real estate sector ကိုခေါ်တဲ့အင်ချမ်းမြေအခန်းကဏ္ဍနိုင်ငံရဲ့တနာအင်အားရဲ့50ကနေ85ရာခိုင်နှုန်းမှာပေါ်ပြချက်မှာရမို့နိုင်ငံတစ်နိုင်ငံဖွံ့ဖြိုးတယ်မဖွံ့ဖြိုးဘူးနိုင်ငံချမ်းသာတယ်မချမ်းသာဘူးဆိုတာအဲ့နိုင်ငံမှာရှိတဲ့အင်ချမ်းမြေအဆောက်အဦးအင်ချမ်းမြေခန်းကဏ္ဍဖွံ့ဖြိုးမှုရဲ့ပမာဏဘယ်လောက်ရှိတယ်လဲအဲ့ဒီဟာကိုလည်းတိုင်းတာဆိုတော့ပြောချင်တာကပါဆိုတော့နိုင်ငံတစ်ခုမှာအင်ချမ်းမြေခန်းကဏ္ဍကျဆင်းသွားရင်တခြားစီးပွားရေးမှာဆွဲချသွားတယ်ဘာကြောင့်လဲဆိုတော့အင်ချမ်းမြေခန်းကဏ္ဍကိုမှီခိုနေရတဲ့လုပ်သားနောက်တစ်ခုကပြည်သူနောက်တစ်ခါရရှိနိုင်တဲ့အခုံဝင်ငွေနောက်တစ်ခါဒီနိုင်ငံရဲ့ဖွံ့ဖြိုးမှုအခြေအနေကိုထောက်ကူပြုတဲ့အခမ်းအနားဖြစ်နေတယ်အခြေအနေဆိုတာဒါကြောင့်လက်ရှိအင်ချမ်းမြေလုပ်ငန်းလုပ်ကိုင်နေတဲ့လုပ်ငန်းရှင်တွေအလုံးကလည်းအင်ချမ်းမြေဈေးကွက်မြင့်လာဖို့အတွက်ယခု2018ခုနှစ်ထဲမှာနိုင်ငံသားယင်းနှမြုပ်နှံမှုတွေဝင်ရောက်လာဖို့ကိုမျှော်လင့်နေကြတယ်လို့သိရပါဗျ။